ကျွန်တော်တို့ရဲ့ဘဝမှာဒါမမေ့တိုင်းနဲ့အမြဲတမ်းအမတ်တရားရှိနေတယ်။ မထက်တော့ကျွန်တော်တို့ရဲ့ဘဝမှာဒါမမေ့တိုင်းနဲ့အမြဲတမ်းအမတ်တရားရှိနေတယ်။တရုပ်ဆောင်အောင်တယောက်ပါဟုတ်ပါတယ်ခင်ဗျာပါပါတယ်။မောင်လေးတော့သူမင်းသားစပြီးလုပ်ကြရရင်ကိုနေထလင်းတို့အိမ်မှာလဲစတွေ့ဘူးပဲเนาะ။နောက်ပိုင်းတော့အရန်နေနာမည်ကြီးလာခုချိန်ထိပေါ့เนาะ။အရန်ကိုအေးဆေးပြီးတော့လိန်မာတဲ့မင်းသားလက်ဆိုတာအထင်ရှားပါပဲမောင်လေးက။ခုနပြောပြီးလိန်မာပြီးအေးဆေးတဲ့မောင်လေး
ာဟုတ်ကဲ့ပါကျွန်တော်တို့ကအခွင့်အရေးရရင်ကျွန်တော်တို့ဆုံးကျင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအတူတူလှုပ်လှုပ်ကျင်ပါတယ်အာရုပ်ရှင်ကားတွေကတော့အများကြီးရှိရပါတော့မတ်တက်ကားတွေကဆိုတော့ဟိုနမဲတော့အကုန်လုံးတော့ပြောဖို့အတွက်ကကြတော့လေကားတိုင်းတော်တော်များများမတ်တက်ကားတွေကောင်းတယ်ဆိုတော့အကုန်လုံးကြိုက်ပါတယ်မောင်လေးကတော်ပြီးသားဆိုစဉ်းစားတတ်ပါတယ်ပြီးတော့မောင်လေးတို့အချိန်တွေကမိဘလည်းရှိရညီကောင်မောင်နှမတွေလည်းရှိရဆိုတော့အားလုံးပြည့်စုံတယ်လေတော်တော်နှိမ့်သက်ဟိုဘယ်လိုပြောရမလဲဟိုကြားလိုက်တတ်လိုက်ဆိုတာကတော့သိတ်ဖြစ်မှာတော့မဟုတ်ဘူးဘာလို့ဆိုတော့ကံတရားနဲ့လည်းဆိုင်တယ်အပိုင်းဝိုင်းနဲ့လည်းဆိုင်တယ်ပေါ့နော်မွေးပွားလာတဲ့ကံချင်းလည်းမတူဘူးဆိုတော့လေမောင်လေးကတော့ပြည့်စုံပြီးသားလိမ္မာပြီးသားဆိုတော့ပြောစရာမလိုပါဘူးအဓိကတော့ကြိုးစားမှုဝိရိယရှိမှုအာယုံဆိုင်မှုနဲ့သိခံမှုပေါ့နော်အဲ့ဒါတွေအကုန်လုံးအဖက်ဖက်ကဟိုကိုယ့်ဘက်ကနေစောင့်စည်းပြီးတော့မှကြိုးစားရတာပေါ့နော်အလုပ်တစ်ခုဆိုတာလည်းလွယ်လွယ်နဲ့ခရီးပေးပြီးလွယ်လွယ်နဲ့လုပ်လို့တော့မရဘူးပေါ့အောင်မြင်တဲ့သူတိုင်းကခက်ခဲတဲ့ကြမ်းတမ်းတဲ့ဆိုတာအလုံးသိပါတယ်ဟုတ်ကဲ့ပါဒါကတော့အမားကတော့ဒါဟိုလူတူတူတယောက်တည်းအတွက်မဟုတ်ဘူးပေါ့နော်ဒါလူသားတိုင်းအတွက်ဒါလိုအပ်တဲ့ဒါစိတ်အခြေခံစိတ်ဓာတ်ပိုင်းဆိုင်ရာပေါ့နော်အောင်မြင်မှုကိုထိန်းထားဖို့ဆိုတာတကယ်တမ်းလည်းတော်တော်ခက်ပါတယ်ဆိုတော့အများကြီးပါပဲဟိုဒီအရာမှမဟုတ်ဘူးပေါ့နော်ကျွန်တော်တို့ကဒီလိုမျိုးပဲအဲဟိုလူကြီးသူမတွေဆရာသမားတွေကိုယ့်အမားတွေရဲ့စကားကိုအမြဲတမ်းလည်းနားထောင်နေမှာပေါ့ဟုတ်ကဲ့ပါပရိသတ်များကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအခုဒီပင်လုံဆိုင်ခွဲပေါ့နော်119 fashion ဆိုင်ယူဖွင့်ပွဲနေ့ဖြစ်ပါတယ်ဆိုတော့ဒီဆိုင်မှာလည်းလာရောက်အားပေးဖို့အတွက်လည်းတခါလည်းဖိတ်ခေါ်ပါတယ်အပေးတဲ့ပရိသတ်ကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ပရိသတ်ချို့တရားနေရာကြာပါပြီလို့မကြာတော့ပဲတွေ့ရတဲ့အတွက်လည်း111သဖြစ်မိပါတယ်လို့ထပ်ပြီးမှလည်းကြိုးစားပါအောင်မယ်လို့ဟုတ်119ကိုလည်းအားပေးကြပါအောင်